Happy birthday ပါဆရာကြီး။အော်ကျေးဇူးတင်ပါတယ်ခင်ဗျာ။ဆရာရဲ့မူနေတော့အလူလေးလှုပ်ပေးတာတော့ဟုတ်ပါပြီ။ဟုတ်။ဟိုပညာသင်ကျင်တဲ့သူတွေအတွက်ကောဘယ်လိုလေးလှုပ်ပေးဖို့ရှိလဲမသိဘူး။อ๋ออายุซုံးတော့ကျွန်တော်ရဲ့မွေးနေ့လေးကမနက်ဖြန်ပေါ့เนาะဒီ86လမ်း333လေးတရုတ်တန်းဈေးရှိရဒုဖက်ရှင်ဒီဇိုင်းစကူးမန္တလေးမြို့မှာလူရောက်တထောင်စာစတူဒီတာအလူလေးလုံးมาဖြစ်ပါတယ်အဲ့တော့ချစ်ရတဲ့သူတွေအိမ်ရှိလူကောအကုန်လုံးလဲလာခဲ့ပါလို့ကဲအခုမင်းကအပြင်လူတွေအတွက်တင်မဟုတ်ဘဲနဲ့ပညာလူကျင်တဲ့သူတွေအတွက်ကိုဘယ်လိုလေးလုပ်ပေးမလဲဆိုပြီးတော့ဒါဟုတ်တောင်းဆိုလာတဲ့ခါကျတော့ပညာအလူလေးနေနဲ့စီစဉ်ပေးပါမယ်အဲ့ဒါကတော့အခုကြီးရှုနေတဲ့သူတွေပဲရမယ်အခွင့်အရေးဖြစ်ပါတယ်အဲ့ဒါကတော့ဗာလဲဆိုလို့ရှိရင်ပုံမှန်သင်တန်းကြီး30ကျော်ကြမယ် online class ကျွန်တော်အခုဆို22ဘာသာဖွင့်ထားပါတယ်အဲ့ဒီ22ဘာသာလုံးမှာသင်တန်းကြီးရဲ့အပုံ20တပုံနဲ့လှူပေးမယ်3သိန်းခွဲတဲ့နဲ့22ဘာသာ online class ကိုတက်ရမှာဖြစ်ပါတယ်ခင်ဗျာကဲအဲ့ဒီအပြင်ပါမှာအခုအပ်တဲ့သူတွေတည်းကနေပြီးတော့မှရန်ကုန်မြို့မှာတက်ချင်တယ်ရန်ကုန်မြို့မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကနှစ်ဦးကိုကျွန်တော်တို့အခွင့်အရေးပေးပါမယ်အဲ့ဒီနှစ်ဦးကတော့ကျွန်တော်တို့စီမှာအဲ6ဘာသာပေါ့နော်ဘာသာရက်6ဘာသာပုံမှန်သင်တန်းကြီးဆိုရင်အဲ့အပြင်သင်တန်းက380ကျော်ကြမယ်အဲ့ဒါကိုကျွန်တော်တို့ကအခမဲ့သင်တန်းကြီးတပြားတစ်ချက်မှပေးစရာမလိုဘဲနဲ့ရန်ကုန်မြို့အတွက်ကိုနှစ်ဦးအဲ့ online class အပ်တဲ့သူတွေကနေပြီးတော့ရွေးချယ်ပေးပါမယ်အဲ့ဒီပြင်ပါမှာမန္တလေးမြို့မှာပဲတက်ချင်တယ်ဆိုတဲ့သူတွေအတွက်ကတော့နောက်ထပ်အပတ်စဉ်အတွက်ပေါ့နော်ချုပ်တင်ပြင်ဆင်လို့ရပါတယ်နောက်ထပ်အပတ်စဉ်အတွက်ကိုကျွန်တော်တို့အခုလိုပဲအပြင်သင်တန်းအနီးကပ်6ဘာသာ380ကျော်ကြမှာ哦အခု online class ကိုအပုံ20ကိုတပုံနဲ့အပ်ပါ380ကျော်ကို3သိန်းခွဲနဲ့အပ်တဲ့သူတွေကနေမန္တလေးမြို့အတွက်ကို2ဦးထပ်မံပြီးတော့တပြားတစ်ချက်မှပေးစရာမလိုဘဲနဲ့ကျွန်တော်တို့ပညာသင်ခွင့်2ဦးအားလုံးပေါင်းစုစုပေါင်းရန်ကုန်မန္တလေး4ဦးရွေးချယ်ပေးမှာဖြစ်ပါတယ်ခင်ဗျာကဲဒါကြောင့်မလို့အခုကြည့်ရှုနေတဲ့သူတွေမွေးနေ့ပညာအလှူနေတဲ့အားလုံးကိုဒီအစည်းအဝေးလေးကနေပြီးတော့ကြိုဆိုပါတယ်အမြန်ဆုံး0896 03320996363ဖုန်းနဲ့အခုရတုဖက်ရှင်ဒီဇိုင်းစကူး YGN MTY ဆိုတဲ့ PCB လေးကနေပြီးတော့မှဆရာရဲ့မွေးနေ့အလှူ online class သင်တန်းကြီးအပုံ20တပုံနဲ့အချင်ပါတယ်ပြီးလို့ရှိရင်ရန်ကုန်မန္တလေးအပြင်သင်တန်းအခမဲ့သင်ကြားခွင့်တပြားတစ်ချက်မှပေးစရာမလိုတဲ့ပညာအလှူ၄ဦးတည်းကိုလည်းကန့်ဆန်းကြပါတယ်ဆိုပြီးတော့အခုချက်ချင်းဆက်သွယ်ပြီးတော့အနံ့ပေးပါလူဦးရေသတ်မှတ်ထားပါတယ်အဲ့တော့ကြောင့်မို့လို့အမြန်ဆုံးအနံ့ပေးပါလို့ပြောချင်ပါတယ်ရန်ကုန်မြို့အတွက်ကတော့အခုဖွင့်လိုက်မယ့်အတန်းမှာတက်ရောက်ခွင့်ရမှာဖြစ်ပါတယ်။မန္တလေးမြို့တော်ကိုတော့နောက်ထပ်အပတ်စဉ်တစ်ခုအတွက်ကိုတက်ရောက်ခွင့်ရမှာဖြစ်ပါတယ်။အားလုံးပျော်ရှင်ကြပါစေခင်ဗျာ။ဆရာရဲ့မွေးလေးလေးမှာ